ကျွန်တော်ဒီတစ်ခေါက်မှာတင်ဆက်ပေးသမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုမစတင်သေးခင်ချင်းလေးတွေမှာကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးနှိပ်သွားပေးကြပါဦးများနောက်ထပ်များမှာဆိုလို့ရှိရင်လည်းယခုတက်ပို့ပြီးတော့မှတီချာတေချာခိုင်းလုံးနဲ့ကျွန်တော်မြန်မာနိုင်ငံအတွင်းမှာလည်းတလောဖြစ်ပျက်နေတဲ့နိုင်ငံရေးသတင်း